นึ่งกระดาษละทีนี้ก็เบบี้อิมยูตายมวยนี้มันซอซอพยาตัดให้จ๋าไว้ครับพี่ครับพี่เราไม่ได้ไม่ขอดูหน้าในมาดูสิสมมุติเลยแกยินเนี่ยวิวตะลายมอกกาตะนิลาทองผิดแต่ด้วยปฐมาซုံးตะนิลาทองมาเว้ยชวยบ้านงวยบ้านเลยกะลุปูซอมเป้ยพี่อาจีตัดไปบ่มั้ยสิมันซอซอชวยกงพยาตัดแค่ได้อย่าตาอ่อลีนูเอเอลีดิเยลีตะชะตะชะไตไตထွက်လာတဲ့ခေါင်းလောင်းတန်ဆေးလေးတန်တချွင်ချွင်အတန်လေးတွေနဲ့တူမနဆောဆောအစာရှာထွက်တဲ့ကျင်းငှက်တန်လေးတွေပြီးတော့ဘုရားရှင်ပြန်တော်ပေါ်မှာဘုရားရှိခိုးဝိပုရွတ်ဖတ်ပူဇော်နေတဲ့တရားတန်လေးနဲ့အတူအရန်ကိုမင်္ဂလာရှိရဲ့နနခင်းလေးဖြစ်ပါတယ်ရှင်အကြောင်းမျိုးမျိုးကြောင့်ရွှေကုန်ဘုရားပေါ်မရောက်ဖြစ်တာကြာပြီပေါ့နော်ဒီနေ့ကတော့အမျိုးသားရဲ့မွေးနေ့လည်းဖြစ်တော့မနက်စောစောလေးရွှေဘုံဖျားလေးမဖူးတာကြာပြီတွားရအောင်ဆိုပြီးမနက်စောစောဖျားပေါ်ထွက်ခဲ့ကြတာဖြစ်ပါတယ်ကိုစီကိုစီနေနံတောင်တွေမှာဘန်ကန်ရေတက်ပဲပြီးတော့ဖျားရှင်မြေတော်ပေါ်မှာရှိရဲ့ရဟန်းတန်ကသီလရှင်ဆရာလေးတွေကိုလေဝိနည်းအမှတ်တရအနေနဲ့ဝိထုကြီးလူခဲ့ပါသေးတယ်ရှင်ကဲရှင်မင်းတို့တပတ်ပတ်နေတော့မှာပဲဝဝဲလေးကြီးရွာလာပါပြီရှင်။အောင်မြင်ရောက်တဲ့အချိန်မှာတော့မိုးကလည်းဖွဲ့ဖွဲ့လေးကြီးရွာနေပြီဖြစ်တဲ့အတွက်ရှင်မင်းတို့ကြွပြားတွေကလည်းရေရေဆိုးနေပြီဆိုတော့အောင်မြင်မှာမတည့်ရက်ပြီးတော့ပဲရှ िख ိုးကတော်ပြီးတော့ဖျားပေါ်ကလည်းပြန်ပါပြီရှင်။ညနေကျရင်မွေးနေ့အလိုလေးရှိလို့ဘလော့လေးကိုလိုက်ကြည့်ပေးပါအောင်နော်။ဟုတ်မင်္ဂလာပါဒီနေ့ဒါဘပီးရဲ့အမျိုးသားမွေးနေ့ပေါ့နော်အဲဒါဘပီးတို့ကဒီနေ့အလှူသွားလို့မလို့ပါဟုတ်ပါတယ်လိုက်ခဲ့ပြီးပါအောင်ဘာလို့မလဲဟုတ်ကဲ့အားလုံးမင်္ဂလာပါဒီနေ့ကတော့ဘပီးအမျိုးသားရဲ့မွေးနေ့အလှူအဖြစ်ဘပီးတို့ဒီမှာပေါ့နော်ဟိုလူအယောက်တစ်ထောင်သာပေါ့ကြက်ပဲဟင်းလာတူတာဖြစ်ပါတယ်ရှင့်ပြပိမွေးနေတော့လေစက်သားပဲဟင်ထမင်းရုပ်သီးစားတော့တိုးစရာအတုတ်တီလူဘူးပါတယ်အဲ့ဒီရုံကတော့လူအယောက်900စာပဲလူခဲ့တာပါအဲ့ဒီလူအယောက်900စာလူတော့လေဒီပြပိလူတဲ့ပတ်ဝန်းကျင်မှာမလောက်ငါအောင်ပေါ့နော်မလောက်ငါတဲ့အတွက်ဒီတစ်ခါမှာတော့ပြပိမျိုးသားသူ့ရဲ့မွေးနေ့မှာလူအယောက်1000စာလူမယ်ဆိုပြီးရောရည်စူးပြီးရောပြပိတို့ဒီနေ့မှာလူခဲ့ကြတာဖြစ်ပါတယ်ဘီဘီရောဝင်းနေရှင်ဘီဘီအမျိုးသားကရောစက်သားပဲဟင်းကိုအရန်ကြိုက်ပါတယ်ဘီဘီတို့လှူတာကလည်းဘီဘီတို့ကြိုက်တဲ့ဟာကိုပဲလှူတာပေါ့နော်ပြီးတော့လေလှူရှင်နေကြိုက်တဲ့ဟာလှူပေမဲ့လေအလှူခံပုံကိုယ်တွေကလည်းစက်သားနဲ့ပဲဟင်းကိုအရန်ကြိုက်ကြတဲ့အတွက်ကျေးဇူးများတင်ပါတယ်ချက်ပြရာတော့တရုတ်ဆောင်မာကြီးအေးတီတာအဖွဲရနေပြီးရောချက်ပြုတ်ပြီးတဲ့အကုန်လုံးလှူဖို့ပါဖို့အကုန်လုံးပြင်ဆင်ပေးပါတယ်ရှင်မွေးနေ့အလှူဖြစ်တဲ့အတွက်ဘီဘီတို့ကဒါလူအယောက်ဥကြီးအများကြီးစာလှူတာပေါ့နော်ပုံမှန်ဆိုရင်တော့လာပြီနေတိုင်းမှာလူအယောက်100စာအမြဲတမ်းလှူပါတယ်ရှင်ဒီနေ့ကလူအယောက်1000စာဖြစ်တဲ့အတွက်ဘီဘီတို့ရဲ့အလှူကိုပါဝင်ကူညီအဖြစ်ပေးတာကတော့ Medical လူငယ်များလူမှုကူညီမှုအသင်းအားလေးပြီးတော့လည်းပါဝင်ပြီးတော့အဖြစ်ကူညီပေးထားပါတယ်မနက်စောစောဖះတက်သေးရဆူတောင်းနေရပေါ့နော်ညနေလှူတဲ့အချိန်ကျရင်မိုးရွာမှာရမ်းစိုးရိမ်နေရပေါ့ဒါပေမဲ့ညနေလှူမဲ့အချိန်မတိုင်ခင်မှာမိုးကတိတ်သွားတယ်ပေါ့နော်မိုးတိတ်သွားတဲ့အတွက်လှူရတာတော့အဆင်ပြေသွားတယ်ဒါပေမဲ့မနက်တောက်လျှောက်မိုးရွာထားတဲ့အတွက်ကြတော့ဟိုရှုနေဘွက်တိနေတော့ဖြစ်နေရပေါ့နော်အမျိုးသားမွေးနေ့အလှူနေနဲ့လူရောက်1000စာ
တဝါကြီးလူခဲ့ပါတယ်ရှင်အခုဘူဘီရဲ့အလူလေးကိုကြည့်ရှုပေးတဲ့ကျေးဇူးများကြီးတင်ပါတယ်နောက်လည်းဒီထက်မကလူတွေစူးစမ်းပါမယ်ရှင်တက်တန်း